ခုတင်မဲ့သင်ခန်းစာကတော့စလုံးကို1ကိုမက်ထရိုနုံးနဲ့တီးပြမှာဖြစ်ပါတယ်စလုံးကို1ကိုမက်ထရိုနုံးနဲ့တီးဖို့အတွက်မက်ထရိုနုံးဆော့ဝဲထဲမှာတန်ဖိုး68ကနေပြီးတော့84 68ကနေစပြီးတီးပြပါမယ် 44 timing ဖြစ်တဲ့အတွက်ကြောင့်တကားမှာ B 4ချက်ရှိပါတယ်1 2 3 4ဆိုရင်တကားပါဒါဆိုရင်တကားပါအဲ့ဒီတော့CO 2ဘာတီးပြပါမယ်1 2 3 4 down down up down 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 နှစ်ဘာတီးပြပါမယ် 3 4 3 4 1 2 3 4 ဒါဆိုနှစ်ဘာပါအခုတဘာတီးပြပါမယ်1 2 3 4 ဒါတဘာပါအခု C ရဲ့ A minor ရဲ့ D minor ရဲ့၃ခုကိုတဘာစီတီးပြပါမယ် 3 4 ဒါဆိုရင်တဘာစီတီးရဖြစ်ပါတယ်C ရဲ့ A minor ရဲ့ D minor ရဲ့၃ခုကိုနှစ်ပါးစီတီးပြပါမယ်။ 1 2 3 4 5 6 7 8 9 10 D minor ပြန်စီပြန်သွားပါတီးတဲ့အခါမှာပထမအဦးဆုံးနံပါတ်1ကိုတီးတဲ့အခါမှာအပေါ်တဝက်ပဲတီးရတာဖြစ်ပါတယ်အပေါ်တဝက်တီးတဲ့အခါမှာ5ကျိုးဦးစားပေးပြီးတီးရပါမယ်6ကျိုးမတီးပဲထားခဲ့ပါမယ်6ကျိုးကိုလုံးဝမတီးပါဘူး5ကျိုးနား5ကျိုးနားလေးကနေစတီးပါမယ် A minor တီးရင်လည်း5ကျိုးနားလေးကစတီးပါမယ်6ကျိုးကိုတွောက်အောင်ရှောင်းပါမယ် D minor တီးတဲ့အခါမှာ4ကျိုးကနေစတီးပါမယ်အပေါ်ကျိုးတွေမတီးပါနဲ့လိုအပ်တဲ့အတန်တွေထားပြီးတော့ကိုတကယ်သုံးမဲ့အတန်တွေကြီးပဲတီးပါမယ်။အဲ့ဒါမှနားပါမယ်ပေါ့ကွာ။ CO A minor D minor ဒါမှဆိုနှုန်းနဲ့တီးတာဖြစ်ပါတယ်။အခုတန်ပုံကို84ကိုထားပြီးတီးပြပါမယ်။1 2 တဘာစီပါနံပါတ်1အတန်လေးနဲ့ကိုယ့်ရဲ့ပထမအဆုံးနံပါတ်1အတန်နဲ့ညီရပါမယ်။နံပါတ်2သူ့ရဲ့အဲအဲ့ဒီအတန်နဲ့ဒီအကုန်တီးခြားတဲ့အတန်နဲ့ညီရပါမယ်။နောက်ဆုံးနံပါတ်4အတန်နဲ့နောက်ဆုံးတီးခြားလိုက်တဲ့အတန်နဲ့ညီရပါမယ်။နံပါတ်3မရောက်ခင်မှာသူက up down down ဆိုတော့ up down down ဆိုတာကိုသူ့ရဲ့ off မှာတီးတာဖြစ်ပါတယ်။ဆိုတော့ down down up down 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 အဲ့တော့3ကိုတတိယ up down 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 မှာအလဲ down လောက်မှာ3ဖြစ်သွားပါတယ်။1 2 3 up down မှာဒုတိယ down ဒီ3မှာကွက်တိကြပါတယ် down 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 1 2 3